Taiwan ialah jamaah ciri alai langgur tiada yang sedesinga percaya kira lo tiap hari tiada yang sedesinga Taiwan ialah jamaah ciri nenangnya jauh akan terpilih alai minjanggu sungguh ini nenang bangga percaya kira lo Taiwan kagui tanaga percaya jang raja terima pujian hari di sini kah Taiwan jauh bawa tiada siri ya pia pemu mian pialan apa hari Taiwan jauh ini ini pertama biro Amerika ini tiada cara malai tema mulai มินเตนิดาဖြစ်ပြီးဒီတဲမအမှုတွေရောကြဖို့ဆိုပြီးပြီးခဲ့တဲ့ရပိုင်းကအမေရိကန်နိုင်ငံဂျိုင်းဝန်ကြီးဘလင်ကန်ဟာတရုတ်ကိုလာခဲ့ပြီးတော့တရုတ်သမ္မတရှီချင်းဖင်နဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။ဒါပေမဲ့အဲ့ဒီတွေ့ဆုံဆွေးနွေးမှုကအဆင်ပြေလားမပြေလားတေချာမသိရပါပေမဲ့တရုတ်ကတော့ထိုင်ဝမ်ကိုပုံမှုဖိအားပေးလာတာဖြစ်ပါတယ်။တရုတ်ဘက်ကတော့ထိုင်ဝမ်ကိုလကောင်းတဲ့အ
ပြည်ထောင်စုကိုတရုတ်ရဲ့တိုက်လေယာဉ်တွေဟာ၄၀နိုင်မဲ့ထိုင်ဝမ်ပိုင်နယ်ထဲရောက်လာတယ်လို့ထိုင်ဝမ်ဘက်ကပြောပါတယ်သူတို့ဖြင့်အနောက်တောင်ဘက်မှာရှိတဲ့လေကြောင်းကာကွယ်ရေးဆိုင်ရာခွဲခြားသမှတ်ရေးစုံကိုဖြစ်ပါတယ်ကြက်တိုက်လေယာဉ်တွေပုံကြက်လေယာဉ်တွေပါဝင်တရုတ်စစ်လေယာဉ်စုစုပေါင်း၂၄စင်းကိုစုံတုံးစရရင်နဲ့နက်ရှင်နိုင်ကထိုင်ဝမ်နီးမှာတွေ့ခဲ့ရပါတယ
Donji snid in a song chakabari, so those are any got you baga loyadiha. American Luto, Lena was some comely okra, myroja, usone, American Luto Kuzle, Poye, Tambi Keys in Bo, don't be a new pinna and elo, Taiwan or Jomia take down your shitting up your body. Do you also ya, Taiwan will turn your board or low egg in a domino, dealing to pop your sutabi. Taiwan the most sign in one American Luto okra, do some move ball. ဒေါ်သထွက်တဲ့အနေနဲ့အီဘီလာမှာထိုင်ဝမ်ကျွန်းဒီတယောက်ကစီးရဲလေးခြင်းမှုဖြစ်တဲ့လုံဆောင်ခဲ့တာဖြစ်ပါတယ်။ထိုင်ဝမ်အစိုးရဟာတယောက်ရဲ့နယ်မြေပိုင်ဆိုင်ရာပြောဆိုမှုကိုပြင်းထန်ကန့်ကွက်ပြီးတယောက်ဘက်ကသာတိုက်ခိုက်လာရင်ကိုကုကိုကာကွယ်မှုအနေနဲ့ပြန်လည်တိုက်ခိုက်မယ်လို့ကြေညာထားပါတယ်။ထိုင်ဝမ်ကိုဒေါ်လာ1,000,000,000လေးစက်တန်မှုရှိတဲ့တရားသဘောတူညီချက်နှစ်ခုန